အားလုံးပဲမင်္ဂလာပါရှင်။အခုတခါဖက်ပြပေးခြင်းတဲ့စာအုပ်ကတော့ဆရာကြီးဝင်းငိမ့်ဘာသာပြန်ဆိုရေးသားထားတဲ့ဒုက္ခဘုံဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်။နားစင်ခံစားပေးကြပါအောင်ရှင်။ဒီစာအုပ်ကလေးကိုတင်ဆက်ခွင့်ပေးဖို့ဆရာကြီးဝင်းငိမ့်ကိုလည်းလေးစားစွာပန်ကြားအပ်ပါတယ်ရှင်။အပိုင်း၅ပက္ခဒတ်ကိုဘုံကျဲပြီးလအနေငယ်အကြမှာတော့ဒီမိုကရက်တွေကစပြီးဒီစစ်ပွဲကိုဆန့်ကျင်လာကြတယ်။ထိခိုက်ဒဏ်ရာရမှုတွေသေချေပျက်စီးမှုတွေကများတဲ့တံများလာတော့သတင်းစာတွေကမေးခွန်းထုတ်လာကြပြီးအောက်ခြေလူဒန်းစားတွေကလူသိနေတဲ့ဘာမွန်ကပြီးနေအုပ်ချုပ်ရေးမှုဟောင်းဝုဒင်းကိုခေါင်းဆောင်တင်ကြပြီး2004ခုနှစ်ရွေးကောက်ပွဲဝင်မယ်ဂျွန်ကာရီကိုစင်ခေါ်စီတယ်။ဂျွန်ကာရီကအီရတ်မှာဆင်နွှဲနေတဲ့စစ်ကိုထောက်ခံသူပါ။စစ်ဆန့်ကျင်ရေးနဲ့ပတ်သက်ပြီးကျွန်တော်ပြောခဲ့တဲ့မိန်ကွန်းအတိုးလေးကရုတ်တရက်ထင်ရှားလာပြီးအင်တာနက်ပေါ်တင်ကြတယ်။ကျွန်တော်လက်အောက်ကလူငယ်တွေကကျွန်တော် blog နဲ့ MySpace စာမျက်နှာတွေမှာလှုပ်အားပေးဖို့စီရင်သွင်းသူလူငယ်တွေနဲ့အခြေခံလူဒန်းစားတွေမြင့်တက်လာပြီးအလှူငွေတွေလည်းများလာတယ်လို့ဆိုကြပါတယ်။ရွေးကောက်ပွဲဝင်မဲ့သူတရားအနေနဲ့ကျွန်တော်ပြောတာပေါ့ရှီကာဂိုမှာကျွန်တော်စနေညတွေနေပြီးအနီးပတ်ဝန်းကျင်ကတိုင်းရင်းသားလူမျိုးစုတွေနဲ့တွေ့ပါတယ်မက္ကစီကန်အီတာလီယန်အင်ဒီယန်ပိုလစ်ဂရိစသဖြင့်ပေါ့ကလေးလေးတွေဆိုအနန်းနဲ့နှုတ်ဆက်အဖွားကြီးတွေဆိုဖတ်နှုတ်ဆက်ပေါ့တနင်္ဂနွေနေ့ဆိုရင်တော့လူမဲများသာတက်တဲ့ဖျားကြောင်ကိုသွားပါတယ်ဒီလိုဖျားရှိကိုကြောင်လေးတွေကအရွယ်အစားအစာရှိပါတယ်။တချို့ကျောင်းတွေကလက်သေးအလှပြုပြင်ရေးဆိုင်ဒီဇိုင်းစာလောက်သာရှိပြီးတချို့ကမုံဆိုင်လောက်သာရှိပါတယ်။တချို့နာမည်ကြီးတဲ့ဖျားကျောင်းတွေကြတော့လေကားရက်စရာနေရာကိုကဘောလုံးတစ်ခွင်းစာလောက်ရှိတတ်ကြပါတယ်။ကျွန်တော်ကဖျားရှိကိုကျောင်းအသေးအစားလေးတွေလိုက်တတ်ပြီးသူတို့နဲ့စကားပြောပါတယ်။အများအားဖြင့်ကျွန်တော်တယောက်တည်းကားမောင်းသွားတတ်တာဖြစ်ပေမဲ့တခါတရံမှာတော့ဂျယ်ရီမီယာပိုစီဒါဒါမှမဟုတ်အနီတာတက်ကာကမောင်းပါတယ်သူတို့နှစ်ယောက်ကကျွန်တော်အဖွဲ့မှာအားကိုရသူတွေပါမဲဆန္ဒရှင်တွေနဲ့ကျွန်တော်စကားပြောရမှာပထမပိုင်းမှာတော့ကျွန်တော်လုပ်ဖို့ရည်ရွယ်ထားတဲ့ကိစ္စပြောပြီးအဆုံးသတ်မှာတော့ကုမ္ပဏီတွေအပေါ်စီးကျက်နေတဲ့အခွန်အခတွေရှော့ချဖို့အကြောင်းပြောပါတယ်ဘာကြောင့်လဲဆိုတော့ကုမ္ပဏီတွေကအခွန်အခနေတဲ့ပြည်ပတိုင်းပြည်ကိုရွှေ့သွားကြလို့ဖြစ်ပါ रे ဝင်ငွေနည်းလာကြတဲ့အခါမှာကိုသားသမီးတွေကိုတက်ကတူပို့ဖို့ဝင်ငွေမလုံလောက်ကြတော့ပါဘူးဒါအပြင်အီရတ်မှာဆင်နွှဲနေတဲ့စစ်ပွဲကိုကျွန်တော်ဘာကြောင့်ဆန့်ကျင်ရတာလဲရှင်းပြပါ रे အာဖဂန်မှာဆင်နွှဲရတဲ့တိုက်ပွဲပြီးတာမှမကြသေးခင်ဘာကြောင့်အီရတ်ကိုစစ်ဆင်ကျင်ရတာလဲအာဖဂန်မှာအော့စမာဘင်လာဒင်ကမသေးသေးပါဘူးအချိန်ကြာလာတော့ကျွန်တော်ကပြောတာထက်သူတို့ပြောတာကိုနားထောင်ပြီးတာပိုလုပ်လာပါတယ်။ကျွန်တော်နားထောင်ပြီးလေသူတို့ဘက်ကပြောစရာတွေကပိုများလေပါပဲ။တစ်သက်လုံးလှုပ်လာတဲ့အလုပ်ကနေထုတ်ပြစ်ခံရတဲ့အခါဘလို့ခံစားရတယ်ဆိုတာပြောပြပါတယ်။ဘာနဲ့အတူတလဲဆိုတော့သူတို့အိမ်သူတို့လယ်တွေကိုမဝင်ရဘူးလို့တားမြစ်ခံရတယ်လို့ပါပဲတဲ့။ကျမ်းမာရေးနဲ့ပတ်သက်လို့လေဇေယျစကားမတက်နိုင်ကြတဲ့အကြောင်းပြောကြပါတယ်။တခါတလေဆရာဝန်ကတချိန်ကိုတလုံးတောက်ပါဆိုရင်ဆေးကိုတချမ်းချမ်းပြီးတောက်ရပါတယ်တဲ့ဒါမှကြကြတောက်လို့ရမှာကိုလူငယ်တွေကလေကိုရဲ့ရွာမှာအလုတ်အကိုင်မရနိုင်ကြတော့တနေ့တစ်ကြီးထွက်ကြရပါတယ်တချို့လူငယ်တွေကလေတက်ကတူတက်ကြတယ်ဆိုပေမဲ့ပွင့်ရတဲ့အထိမတက်နိုင်ကြဘဲတဝက်တစ်ပြက်နဲ့ထွက်ကြရပါတဲ့ကျွန်တော်ပြောခဲ့တဲ့မင်းကွန်းကပဲ့တင်တန်ပြန်နေသလိုပါပဲဒီလိုအဖြစ်မျိုးတွေကအမေရိကန်ပြည်ထောင်စုရဲ့ပြည်နယ်တိုင်းမှာဖြစ်နေတာပါ။ဒါပါပဲ။ကျွန်တော်ပြောချင်တာကလည်းအဲ့ဒါပါပဲ။ဘယ်အရက်ဘယ်တီတာကပဲဖြစ်ဖြစ်ဘလို့ပုံစံနဲ့သူပဲဖြစ်ဖြစ်သူတို့ကအလကားနေရင်ချမ်းသာခြင်းကြတဲ့သူတွေမဟုတ်ကြပါဘူး။သူတို့ကိုယ်တိုင်အလုတ်လုတ်ခြင်းကြတယ်။နာမကျန်းဖြစ်ရုံလေးနဲ့လူမွေးခံရတဲ့ဘဝကိုလည်းမရောက်ခြင်းကြဘူး။သူတို့သားသမီးတွေပညာကောင်းကောင်းသင်ယူနိုင်ဖို့မျှော်လင့်ကြတယ်။ဒါကြောင့်မို့စီးပွားရေးမှာပုံစံအသစ်ဖြစ်စေခြင်းကြတယ်။
ဒါမှလည်းသူတို့သားသမီးတွေကိုတက်ကတော်ထားနိုင်ကြမယ်လို့ယုံကြည်ကြတယ်။ပြီးတော့နေရေးထိုင်ရေးမှလည်းရာဇဝတ်ကောင်းတွေအကျန်းဖက်သမားတွေရဲ့ရန်ကနေလုံခြုံစိတ်ချရတဲ့ဘဝမှာနေချင်းကြပါတယ်။တစ်သက်လုံးအလုလာကြပြီးတဲ့နောက်အငိမ့်စားယူရတဲ့အချိန်မှလည်းသိခါရှိရှိရိုသေလေးစားထိုက်တဲ့သူတွေဖြစ်ချင်ကြပါတယ်။အဲ့ဒါပဲလေ။သူတို့ကလည်းသူတို့ပြဿနာအလုံးကိုအစိုးရကဖြေရှင်းပေးနိုင်မှာမဟုတ်ဘူးဆိုတာကိုသိကြပါတယ်။ဒါကိုတော့သူတို့အယိုးဆွဲတဲ့အထိယုံပြီးသားပါ။ဒါပေမဲ့အစိုးရအနေနဲ့ဦးစားပေးမှုကိုနည်းနည်းကလေးများပြောင်းလိုက်ရင်သူတို့ကိုနည်းနည်းပို့ပြီးထောက်ပံ့နိုင်လိမ့်မယ်လို့ယုံကြည်ထားတာပါ။သူတို့ပြောချင်တာတွေပြောပြီးတဲ့အခါမျိုးမှာခမ်းမတစ်ခုလုံးတိတ်ဆိတ်နေတတ်တယ်။အဲ့ဒီအခါမျိုးမှာတော့ကျွန်တော်ကမိကိုနည်းနည်းပပမိတတ်ပါတယ်။ပြီးသွားပြီဆိုရင်တော့လူတွေကတန်းစီပြီးကျွန်တော်ကိုလက်ဆွဲနှုတ်ဆက်ကြပါတယ်။တချို့ကလည်းကျွန်တော်သဘောထားရေးထားတဲ့စာရွက်ကလေးတွေတောင်းယူကြတယ်။ဒါမှမဟုတ်ဂျယ်ရီမီယာအနီတာဒါမှမဟုတ်စီယုံရည်အတွက်ပါလာတဲ့သူတယောက်ယောက်နဲ့စကားသွားပြောကြပါတယ်။အဲ့ဒါပြီးတော့ကျွန်တော်ကနောက်တစ်မြို့ကိုကူးခဲ့ပါပြီ။ကျွန်တော်ပြောတာတွေမှန်တယ်ဆိုတာကိုသူတို့လက်ခံကြတဲ့နောက်ဒီစီယုံရည်ဆိုတာကျွန်တော်ပြောစကားမဟုတ်တော့ပါဘူး။သူတို့ကိုယ်တိုင်ရဲ့အကြောင်းအရာဖြစ်သွားခဲ့ပါပြီ။အားကစားမှာပဲဖြစ်ဖြစ်နိုင်ငံရေးမှာပဲဖြစ်ဖြစ်အရှိန်အဟုန်ရဲ့သဘောသဘာဝကိုတိတိကျကျတိုင်းထွာနိုင်ဖို့ဆိုတာခရင်ပါတယ်2004ခုနှစ်ရဲ့အစမှာတော့ကျွန်တော်တို့ကြုံချရပါတယ် S ကကျွန်တော်တို့အတွက်ရုပ်မြင်သံကြားကြော်ညာနှစ်ခုရိုက်ပေးပါတယ်ပထမတစ်ခုကကျွန်တော်ကင်မရာကိုကြည့်ပြီးကျွန်တော်တို့လုံနိုင်မှာပါဆိုတဲ့စကားကိုပြောတာပါကျွန်တော်ကပြောတယ်လို့ထင်နေဒါပေမဲ့ S ကဒါကောင်းတယ်လို့ဆိုတယ်သူကသူ့ထက်ဩစာရှိမဲ့သူတစ်ယောက်ကိုပြလိုက်တာပါမီရှယ်ပေါ့မီရှယ်ကမပြော့ပါဘူးလို့ထောက်ခံလိုက်ပါတယ်နောက်တစ်ခုကတော့ရှီလာဆိုင်မွန်နဲ့ရိုက်တာပါစီနေတာပေါ်ဆိုင်မွန်ရဲ့သမီးပေါ့သူကနှလုံးခွဲစိတ်မှုခံယူရင်ကွယ်လွန်သွားခဲ့တာပါမကွယ်လွန်ခင်ကကျွန်တော်နောက်မှာရက်တီပေးမယ်လို့ကတိပေးပြီးသားပါဒီကြော်ညာနှစ်ခုကိုအခြေခံရွေးကောက်ပွဲမစခင်ရက်သက်တပတ်လေးပတ်အလိုမှာစပြီးထုတ်လင်းပါတယ်S ကထပ်ပြင်လိုက်တာကလူမဲရွေးကောက်ပွဲဝင်များဟာလူဖြူတွေထက်လူမဲတွေရဲ့အကျိုးကိုလိုလားသူတွေဖြစ်ကြကြောင်းထက်လောင်းဖော်ပြလိုက်ခြင်းပါပဲဒီအချိန်မှာပဲကျွန်တော်ပြိုင်ဘက်ရဲ့လျှို့ဝှက်ချက်တစ်ခုကပေါ်ပေါက်လာခဲ့ပါတယ်သူဇနီးဟောင်းဖြစ်သူကိုအိမ်တွင်းနှိပ်စက်အနိုင်ကျင့်မှုကိစ္စကပေါက်ကြားလာခဲ့ပါတယ်2004ခုနှစ်မတ်လ16ရက်နေ့မှာဒီမိုကရက်တစ်ပါတီအတွင်းရှင်ပြိုင်ရွေးချယ်ပွဲကျင်းပပါတယ်ကျွန်တော်ကဆန္ဒမေးရဲ့53ရာခိုင်နှုန်းရရှိခဲ့ပါတယ်။ရှင်ပြိုင်သူ9ဦးရှိခဲ့ပါတယ်။တခြားပြိုင်ဘက်တွေ2ယောက်ပေါင်းရတဲ့မေးထက်ကိုကျွန်တော်ရတဲ့မေးကပိုများပါတယ်။ဒါတွေမကသေးပါဘူး။ပြည်내တစ်ခုလုံးမှာပြိုင်ကြတဲ့ Republican တွေရတဲ့မေးထက်လည်းများပါတယ်။အဲ့ဒီညနဲ့ပတ်သက်လို့ကျွန်တော်နှစ်ခုပဲသတိရပါတယ်။ကျွန်တော်သမီး2ယောက်လုံးအငယ်မလေးဆာရှာကတော့အသက်နှစ်နှစ်သားရှိသေးတာဆိုတော့သူခင်ဗျာကြောက်နေတာလဲပါမှာပေါ့အောင်မွေးခန့်နဲ့ပါတီမှာတနက်တွေမိုးပေါ်ထောင်ဖောက်ကြတာကိုအက်လော့စ်ကတော့ကျွန်တော်ကိုပေးတဲ့မဲရီကလူမဲရီရဲ့မဲရီသားမကလူဖြူရက်ကွက်တွေကမဲရီပါပါတယ်လို့ဆိုပါတယ်အဲ့ဒီရက်ကွက်တွေကအရင်ကအသားအရောင်ခွဲခြားတဲ့နေရာမှာထိတ်ဆုံးကပဲလို့ဆိုပါတယ်တစ်ချိန်လုံးကဟရိုးဝါရှင်တန်ခံခဲ့ရတဲ့နေရာပေါ်လို့ဆိုတဲ့အတွက်ဒီညမှာတော့ဟရိုးကကျွန်တော်တို့ကိုပြုံးကြည့်နေမယ်ထင်ပါတယ်။နောက်တနည်းမနဲ့ကိုလည်းကျွန်တော်သတိရမိပါတယ်။တညာလုံးဒီပါကျွန်တော်မအိပ်ရသေးပေမဲ့ဗဆိုဘူတာယုံကြည်စီကိုကျွန်တော်ဆင်သွားပြီးအလုတ်သွားကြတော့မယ်မေးဆန္ဒရှင်တွေကိုသွားပြီးလက်ဆွဲနှုတ်ဆက်တာပါ။ခက်မုံမုံကြနေတဲ့နင်းပွင့်ကလေးတွေကပန်းပွင့်တွေရဲ့ပွင့်ချက်တွေလိုပါပဲသူတို့အပြုံးတွေကကျွန်တော်ကိုမှတ်မိကြပြီးလှိုက်လှိုက်လဲလဲနှုတ်ဆက်ကြပါတယ်သူတို့အားလုံးအပြုံးတွေစင်မြန်းထားကြတယ်ကျွန်တော်တို့အားလုံးအံ့ဩစရာကောင်းလာအောင်အလုပ်တစ်ခုကိုအောင်မြင်စွာလှုပ်ဆောင်ခဲ့ကြပါပြီအမြောက်နဲ့ပြစ်လိုက်သလိုပဲကွာလို့ S ကနောက်နှစ်လသုံးလလောက်ပြောမပြီးတော့ပါဘူးအမှန်တကယ်လေ
သူပြောတယ်လို့မျိုးဖြစ်သွားကြတာပါကျွန်တော်တို့စီယုံလှုံ့ဆော်ရေးအဖွဲ့ကိုလည်းတနိုင်ငံလုံးကနေချင်းညာချင်းတည်သွားကြပါတယ်သတင်းဌာနတွေကအင်တာဗျူးတွေတောင်းကြတယ်လို့တနိုင်ငံလုံးကရွေးချယ်တင်မြှောက်ခံထားရသူတွေကလည်းဖုန်းဆက်သွဲပြီးချီကျူးစကားပြောကြပါတယ်ကျွန်တော်နိုင်ယုံနိုင်လို့ချီကျူးကြတာမဟုတ်ပါဘူးမဲကမယုံနိုင်စရာကောင်းလာအောင်ပြက်နေလို့ချီးကျူးကြတာပါအမဲတွေနေတဲ့နေရာတွေဒါမကအဖြူတွေနေတဲ့မြို့နယ်တွေကပါပါလာခဲ့တာကိုပညာရှင်တွေကတော့ကျွန်တော်စီယုံမှုကအမေရိကန်နိုင်ငံတဝန်းမှာရှိတဲ့လူမျိုးပေါင်းစုံစီယုံမှုရစေတဲ့အပြင်အီရတ်စစ်ပွဲကိုအစောဆုံးကန့်ကွက်သူကျွန်တော်ကြောင့်ဒီမိုကရက်တစ်ပါတီရဲ့ဦးတည်ချက်ကိုထင်ရှားစေတယ်လို့လည်းဆိုကြပါတယ်ကျွန်တော်တို့အဖွဲ့စီယုံရေးစင်းနေဆိုတာကစိန်ခံစရာအကြောင်းမရှိပါဘူးဖြစ်တယ်လို့ပဲနေကြပါတယ်နေထွက်တယ်ဆိုကြတဲ့ကအထွေအကြုံရှိတဲ့ဝန်တန်းတွေကိုပဲခေါ်လာတာပါဥပမာဆက်သွယ်ရေးအတွက်ဆိုရင်တုတ်တုတ်ခိုင်ခိုင်ရှိတဲ့ Robert Gibbs ကိုခေါ်လာပါတယ်သူကဖြတ်ထိုးဉဏ်ကောင်းတယ် Alabama ပြည်နယ်သား Gary ရဲ့စီယုံရေးခရီးစဉ်မှာသူလိုက်ပါခဲ့ဘူးတယ်မဲရီရေးတွက်တဲ့အခါမှာတော့ကျွန်တော်ပြိုင်ဘက် Republican အမတ်လောင်း Jack Ryan ထက်ကျွန်တော်က20ရာခိုင်နှုန်းလောက်ပိုများပါတယ်။ကျွန်တော်တို့အတွက်ကံကောင်းတာကစီယုံမဲဆွယ်နေစဉ်ကာလတုန်းကတစ်ဖက်ပြိုင်ဘက်ရဲ့လုံနီးလုံဟန်တွေကိုမယိမ်မိခဲ့ပါဘူး။ Ryan ကကျွန်တော်ကိုအခွန်ရှောင်လူတွေကလူမဲတွေနဲ့ပံ့ပိုးနေကြတယ်လို့စွပ်စွဲချိန်မှာသူကိုယ်တိုင်ကတော့ထောက်ခံမဲတွေအပြက်အသက်ရနေတဲ့ရောင်ရောင်ကိန်းကနန်းအလွဲအမှားတွေပြနေခဲ့ပါတယ်။သူဝန်တန်းတယောက်ကိုလည်းကျွန်တော်နောက်တစ်ခေါက်ကောက်လိုက်စီပြီးကျွန်တော်ပြောသည်များလှုပ်သည်များတို့ကိုအယုတ်ရောအတန်မှာဖမ်းယူလို့ရတဲ့ဆက်နဲ့ရိုက်ကူးခိုင်းထားပါတယ်။အဲ့ဒီလူကကျွန်တော်အိမ်သားထဲဝင်ရင်လည်းရိုက်တယ်။မိရှင်းနဲ့စကားပြောရင်လည်းမလွတ်စေရပါဘူး။သူတို့မျောလင့်ထားတာကတော့ကျွန်တော်အမအရင်တစုံတစ်ခုလှုပ်ရင်လက်ပူးလက်ကျက်မိအောင်လို့ပါ။နောက်ဆုံးထိုးနှက်ချက်ကတော့ချိတ်ပိတ်သိမ်းထားတဲ့တရားရုံးကမှတ်တမ်းတွေပေါက်ထွက်လာခဲ့တာပါပဲ။ Ryan ရဲ့ဇနီးဟောင်းဖြစ်သူကသူမကို Sex Club တွေလိုက်အောင်ဖိအားပေးခေါ်ဆောင်ခဲ့ကြောင်းလူအများရှိမှသူမကိုလိမ်ဆက်ဆန်ပြနိုင်အောင်ကြိုးစားခဲ့ကြောင်းဖော်ထုတ်ပြောကြားချက်ပါပဲ။ရက်သက်တပတ်အတွင်းမှာပဲ Ryan ရွေးကောက်ပွဲမှာနှုတ်ထွက်သွားပါတော့တယ်။ရွေးကောက်ပွဲကြီးကျင်းပဖို့ငားလာအလိုမှာကျွန်တော်နဲ့ရှင်ပြိုင်အရွေးခံမဲ့သူမရှိတော့ပါဘူး။ကျုပ်အားလုံးသိပါတယ်။Gibbs ကကြွေးကြော်ပါတယ်။ကိစ္စတွေအလုံးရှင်းသွားကြပြီဆိုတော့ Vegas ကိုသွားကြဖို့ပဲရှိတော့တာပေါ့လို့ဆိုရယ်။ခုချိန်ထိလဲကျွန်တော်ကတော့အလုံများနေသေးပါပဲ။တခါတလေအလုပ်တွေက Springfield အထီကိုပါလာတတ်ပါသေးတယ်။တနီယာကပြန်လာနေတဲ့အချိန် John Curry ရဲ့ဝန်ထမ်းတယောက်ကဖုန်းဆက်လာပါတယ်။ကျွန်တော်အနေနဲ့ဇူလိုင်လနှောင်းပိုင်း Boston ဘာကျင်းပမယ်။နိုင်ငံလုံးဆိုင်ရာ Democratic ညီလာခံမှာမင်းကုန်းပြောကြပေးပါတဲ့ကျွန်တော်အနေနဲ့လောဘတက်မသွားသလိုစိတ်လဲမလှုပ်ရှားမိတာအမှန်ပါပဲကျွန်တော်အလုံများနေတဲ့အတွက်မင်းကုန်းပြောကြဖို့မဖြစ်နိုင်ပါကြောင်းညှင်းပယ်လိုက်ပါတယ်အက်လော့ကတော့သူတို့အဖွဲ့မင်းကုန်းအကြံရေးပေးပါမယ်ဆိုပေမဲ့ကျွန်တော်ညှင်းလိုက်ပါတယ်ထားလိုက်ပါကျွန်တော်ဘာပြောရမလဲဘာပြောချင်တယ်ဆိုတာသိပါတယ်လို့သာအက်စ်ကိုပြောလိုက်ပါတယ်နောက်ထပ်ရက်တစ်ပတ်ပေါင်းများစွာကျွန်တော်ပြောချင်တဲ့မိကုံးကိုကျွန်တော်ကိုယ်တိုင်ပဲရေးပါတယ်။အများအားဖြင့်ညနေခင်းတွေမှာရေးတတ်ပြီးတဲခိုနေတဲ့ Springfield က Renaissance Hotel မှာပဲရေးပါတယ်။စာရေးစကူအဝါရောင်ပေါ်မှာကျွန်တော်စိတ်ကူးတွေကိုချရေးပါတယ်။စကလုံးတွေခေါင်းထဲကိုလျင်မြန်စွာစီးဝင်လာပါတယ်။ကောလိပ်ကျောင်းသားဘဝခက်ဆော့ဆော့ပိုင်းကလေးကလိလာစီပူထားတာတွေနိုင်ငံရေးလောကဝင်လာပြီးတဲ့နောက်ကြုံတွေ့ခဲ့ရတာတွေခုအချိန်ထိကျွန်တော်ရက်တည်နေရတဲ့အခြေအနေတွေကအစီအရေပေါ်လာပါတယ်ကျွန်တော်ကောင်းထဲမှာအမိအတန်အဖိုးအဖွားတွေရဲ့အတန်အဖေအတန်ကျွန်တော်နဲ့အတူစီယုံရေးဆင်းတဲ့သူတွေရဲ့စကားအတန်တို့ကြားရောက်နေမိတယ်ကျွန်တော်တွေ့ဘူးတဲ့သူတွေအကြောင်းစဉ်းစားပြန်တော့လေဒုက္ခဒုက္ခတွေနဲ့ဒါတွေစဉ်းစားလိုက်ပြန်တော့တခါတုန်းကဖုံးတော်ကြီးဂျယ်ရီမီယာပြောခဲ့ဘူးတဲ့စကားတစ်ခုကိုတတိယမိပါတယ်။ရဲတင်းစွာမျောလင့်ခြင်းနဲ့ S နဲ့ Gibbs တို့ကနောက်ကျွန်တော်ညီလာခံမှာစကားပြောပြီးတဲ့အခါကျမှ
ကျွန်တော်မိကောမှာပါတဲ့အလှအပကလေးတွေကိုသဘောကျကြောင်းပြောကြပါရစေ။တကယ်တော့ညီလာခံမှာကျွန်တော်စကားပြောခဲ့တဲ့အချိန်က10မိနစ်သာကြာပါရစေ။လက်တွေ့ပြောချိန်ကြတော့10မိနစ်ဖြတ်ခံရပါသေးတယ်။ဖြတ်လိုက်တဲ့10မိနစ်စာကလည်းကျွန်တော်တော်တော်နှမျောပါရစေ။ကျွန်တော်ကို S နဲ့သူ့အပေါင်းအသင်းဂျွန်ကူပါတို့ကဝိုင်းကူထားကြတာပါ။ Spring Fee ကတရားရုံးမှာအချိန်ကြာနေတာကြောင့်ဘော့စတန်ကိုညမှရောက်ပါတယ်။ပြောရမယ့်စကားကအလွတ်ပြောရမှာမဟုတ်ပဲရှေ့မှာဆက်ကပေါ်လာတာကိုသာကြည့်ပြီးပြောရမှာဆိုတော့လေ့ကျင့်ရပါသေးတယ်။ကျွန်တော်ပြောတတ်အောင်နည်းပြလေ့ကျင့်ပေးသူကမိုက်ကယ်ရှီဟန်ဆိုသူဖြစ်ပြီးသူကမိုက်ခရိုဖုန်းတွေဆွဲအားကောင်းလွန်တာကြောင့်အတန်သိကျဲဖို့မလိုဘူးလို့လည်းပြောပါတယ်။ကယ်ရီဆိုတဲ့ဝန်ထမ်းလေးတယောက်လာပြီးကျွန်တော်စကားတွေကတခွန်းဖြတ်ပြီးဖို့ပြောတဲ့အခါမှာတော့ကျွန်တော်တော်တော်ဒေါသထွက်သွားပါတယ်။ကျွန်တော်အနှစ်သက်ဆုံးစကားလုံးဖြစ်တာကတကြောင်အဲ့ဒီစကားကကိုယ်စလေလောင်းပြောမယ့်စကားထဲမှာပါနေလို့ဖြုတ်ခိုင်းတာလို့လဲဆိုပါတယ်။မင်းကပြည်နယ်အမှတ်အစင်ပဲရှိသေးတယ်လေ။မင်းကိုနိုင်ငံတော်ဆင်မြင့်အထိချီးမြှောက်ပေးထားတာကိုထောက်အောင်လို့ဖြောင်းပြပါတယ်။မီရှဲကလည်းစင်နောက်မှာရှိနေပြီးအဖြူရောင်ဝတ်စုံနဲ့သိတ်ကိုလှနေပါတယ်။ကျွန်တော်လက်ကိုဆွဲကင်ညှစ်လိုက်ပြီးကျွန်တော်မျက်လုံးတွေကိုမျက်နှိုးစိတ်အပြည့်နဲ့ကြည့်နေပါတယ်။စင်ပေါ်မှာအခမ်းအနားအစီအစဉ်ကစာနေပါပြီ။အီလီနွိုက်ပြည်နယ်မှာလူကြီးတန်းစီနေတာဒီခါပင်ကခုဆက်လက်ပြောကြမယ်ဘရက်အိုဘားမားနဲ့ပတ်သက်လို့ပြောပြရစီလို့ပြောနေပါပြီ။2004ခုနှစ်ကညီလာခံမှာပြောခဲ့တဲ့တိတ်ကိုကျွန်တော်တစ်ခါသာကြည်ဘူးပါတယ်။ခံစားချက်စိတ်ပြင်းထန်နေကြောင်းကျွန်တော်အတန်ကိုနားထောင်ရင်သိနိုင်ပါတယ်။အရိညာမတိုင်ခင်ကကျွန်တော်မီဒီယာတွေရဲ့စွမ်းအားကိုတတိယမိပါသေးတယ်။ S ရဲ့ကြော်ညာထိရောက်မှုကြောင့်သာအခြေခံပြိုင်ပွဲမှာရှေ့ဆုံးကိုရောက်ခဲ့ခြင်းဖြစ်ပါတယ်။တခါမှမမြင်ဘူးတဲ့သူတွေကတော့ဟွန်တီပီလက်ပြနှုတ်ဆက်ကြပါတယ်။လမ်းပေါ်မှာတွေ့တဲ့ကလေးတွေကလည်းပြေးလာကြပြီးဥကိုတီဗီထဲမှာတွေ့လိုက်တယ်လို့ဝမ်းသာအားရနှုတ်ဆက်ကြပါတယ်။ဒါပေမဲ့ဒါတွေကကြားခံပစ္စည်းတစ်ခုကနေထိတွေ့ချင်တာဖြစ်ပါတယ်။လူသန်းပေါင်းများစွာတို့မြင်တွေ့ခွင့်ရတယ်။တခါရိုက်ထားတဲ့ရုပ်ပုံလွှာကိုအချိန်ပေါင်းများစွာပြသထားတယ်။စင်ပေါ်ကဆင်းလိုက်ကလေးကကျွန်တော်မိခွန်အောင်မြင်မယ်ဆိုတာသိခဲ့ပါတယ်။ဒါပေမဲ့နောက်တနေ့ပွဲမှာတော့လူတွေကခုလိုပန်းစီတွေဘာတွေပေးပြီးဂုဏ်ပြုကြလိမ့်မယ်လို့တော့မမျှော်လင့်ပါဘူး။ဘော့စတန်ကိုရောက်တဲ့အခါအဲ့ဒီလိုဂုဏ်ပြုကြပါတယ်။ကျွန်တော်ကတော့ဒါတွေဟာလှုပ်လေလှုပ်ထားရှိတဲ့ကိစ္စတွေလို့ပဲထင်ခဲ့ပါတယ်။လူတွေကမိနစ်အလိုက်ပြောင်းလဲနေတယ်လို့ပဲခံယူခဲ့ပါတယ်။ညီလာခံအပြီးမှာတော့မီရှယ်၊သမီးများ၊ဝင်တန်းများနဲ့အတူရဲသက်တပတ်တပတ်ကြာများအပန်းဖြေခရီးအဖြစ်အီလီနွိုက်ကိုထွက်ခဲ့ကြပါတယ်။အီလီနွိုက်ကိုရွေးချယ်ရခြင်းကမဲဆန္ဒရှင်များကိုကျွန်တော်မမေ့ပါကြောင်းကျွန်တော်အောင်မြင်မှုများကြောင်းအလုံးကိုမမိပါကြောင်းပြသဖို့ပါပဲကျွန်တော်ပထမဆုံးရန်နာမယ်နေရာကိုရောက်ဖို့မိနစ်အနည်းငယ်အလိုမှာဂျယ်ရီမီယာထံသို့ရှေ့ပြေးသွားတဲ့အဖွဲကဖုန်းဆက်သွဲလာပါတယ်โอเคโอเคကားမောင်းတဲ့သူကိုပြောလိုက်မယ်ဘာဖြစ်လို့လဲကျွန်တော်ကမေးလိုက်ပါတယ်အိပ်ပြညာတွေများလာတာကြောင့်လူကပင်ပန်းနှွမ်းနေနေပါပြီကျွန်တော်တို့သွားမယ်လမ်းမှာလူတွေရာနဲ့ချီပြီးစောင့်နေကြတယ်လို့ပြောတယ်လို့ဂျယ်ရီမီယာကဆိုပါတယ်ခုဆိုရင်လူအုပ်က900လောက်ဖြစ်နေပြီလို့ပြောတယ်သူတို့ကဘော့စ်ပါလာတဲ့ကသူတို့နာဖြတ်တဲ့အချိန်မှာဖြည်းဖြည်းမောင်းဖို့မြစ်တာရက်ခံနေကြတယ်လို့ပြောပါတယ်မိနစ်20လောက်အကြာမှာတော့ကျွန်တော်တို့နားဖို့ရည်ရွယ်ထားတဲ့ပန်းချံမှာတမြို့လုံးရောက်နေသလားလို့ထင်ရပါတယ်မိဘတွေကကလေးတွေကိုသူတို့ပခုံးပေါ်ထမ်းထားကြပါတယ်တက်ကြီးရွယ်အိုတွေကတော့မျက်ခင်းပေါ်မှာခင်းထားတဲ့ကလက်ထိုင်တွေပေါ်ထိုင်နေကြပါတယ်။သူတို့လက်ထဲမှာအလံငယ်များဝေယမ်းနေကြပါတယ်။အမျိုးသားတွေကတော့ဒီကောင်ကဘာလဲဟာဆိုတဲ့အကြည့်တွေနဲ့စူးစမ်းကြည့်နေပါတယ်။တချို့ကတော့စိတ်ရှည်လက်ရှည်စောင့်နေကြသေးပါပဲ။မလီယာကကားပတင်းပေါင်မှန်ကနေအပြင်ကိုဆက်ဆူနေပါတယ်။ဆာရှာကလည်းကြည်ကျင်လို့နေရာလုနေတယ်။လူတွေကဒီပန်းချံမှာဘာလာလုနေကြလဲ။လို့မလီယာကမေးပါတယ်သူတို့ကဒက်ဒီကိုလာကြည့်ကြတာသမီးရဲ့လို့မီရှဲကဖြေပေးလိုက်ပါတယ်ဘာဖြစ်လို့လဲကျွန်တော်ကဂစ်ဘတ်တို့နောက်လှည့်ကြည့်လိုက်တော့
သူကပခုံးတွန့်လိုက်ပြီးနောက်တစ်ခါလာရင်တော့လှေခတ်ကြီးကြီးနဲ့လာဖို့လိုမယ်ထင်တယ်လို့ဆိုပါတယ်။ကားရက်တဲ့နေရာတိုင်းမှာကျွန်တော်တို့မြင်ခဲ့ဘူးတဲ့လူအုပ်တွေထက်လေးငါးစာကြီးမားတဲ့လူအုပ်တွေကိုတွေ့ရပါတယ်။ကျွန်တော်ကတော့ဒါတွေကခဏပါ။မကြခင်မှာဘောလုံးလီလျော့သွားသလိုနေမှာပါလို့အောက်မိခဲ့ပါတယ်။ဒါပေမဲ့ရွေးကောက်ပွဲကြီးအတွက်ကြတော့ Republican ကကိုစားပြုရှင်ပြိုင်မဲ့သူမရှိဖြစ်နေတယ်။ဒီတော့သူတို့က Conservative Party က Ellen Key ကိုသူတို့ပါတီရဲ့ကိုယ်စားလှယ်အဖြစ်ရှင်ပြိုင်စေပါတယ်။ကြည့်အောင်သူတို့က Boss ကိုပြိုင်ဖို့လူမဲတယောက်တမင်ရွေးတာပဲလို့ Gibbs ကဆိုပါတယ်။အမှန်တော့ Keys ကဒေသခံမဟုတ်ပါဘူး။ Maryland ကပါ။သူကအမျိုးသမီးတွေကိုဝင်ဖျက်ချတာနဲ့လိင်တူဆက်ဆံတဲ့ကိစ္စတွေကိုလက်ခံတဲ့သူဆိုတော့ Illinois ပြည်နယ်သားတွေရဲ့ခံစားချက်နဲ့မကိုက်ပါဘူး။အဲ့ဒီအချိန်က Michelle ရောကျွန်တော်ပါတော်တော်ပင်ပန်းနေကြပါပြီ။ကျွန်တော်ဝန်ထမ်းတွေတွေ့ကြည့်ကြတော့ပြီးခဲ့တဲ့18လအတွင်းကျွန်တော်နားတာ9ရက်တိတိပဲရှိပါတယ်။ကျွန်တော်စီးနေအမတ်အဖြစ်လွှတ်တော်မှာကျမ်းမကျင်ခင်ရက်သက်တပတ်6ပတ်လုံးလုံးမနာခဲ့ကြပဲနှစ်ရှည်လများလစ်လျူရှူထားခဲ့ကြတဲ့ကိစ္စတွေကိုလှုပ်ခဲ့ကြပါတယ်။ဝါရှင်တန်ကိုသွားပြီးမိတ်ဆွေတွေဖြစ်လာတော့မယ်စီးနေအမတ်တွေနဲ့သွားတွေ့ပါတယ်။ကျွန်တော်ဝန်ထမ်းအဖြစ်ဆောင်ရွက်ကြမယ်သူတွေကိုတွေ့ဆုံစစ်ဆေးရပါတယ်။နေဖို့အတွက်ဈေးအပေါ်ဆုံးနဲ့ရနိုင်မယ့်အခန်းလိုက်ရှာရပါတယ်။မီရှဲကတော့ကလေးနှစ်ယောက်နဲ့ရှီကာဂိုမှာပဲနေရစ်ပါမယ်။သူ့အကြောင်းပြချက်ကတော့ဒီမှာဆွေမျိုးတွေရောမိဆွေတွေပါအားကိုးလို့ရတယ်လို့အကြောင်းပြတယ်။သူ့အလုပ်ကိုချစ်လို့ဆိုတာတော့ထင်မပြောပါဘူး။တပတ်မှာ3ရက်ခွဲနေရတာကိုတော့ခံစားရပါပဲ။သူ့အကြောင်းပြချက်ကိုကျွန်တော်မငင်းတော့ပါဘူး။အဲ့ဒါကလွဲရင်တော့အားလက်ရက်တွေမှာအတူရှိကြပါတယ်။ခရစ်စမတ်ကာလဆိုရင်ဟာဝိုင်ကိုသွားကြပြီးမာယာတွတ်တုန်နဲ့နေကြပါတယ်။မိသားစုလိုက်ဓမ္မတီတွေဆိုကြတယ်။တောင်ပြင်ပေါ်မှာသဲအင်္ဂလီတွေစောက်ကြတယ်။သမီးတို့ကသူတို့အတွက်ပေးတဲ့ခရစ်စမတ်လက်ဆောင်တုပ်တွေဖောက်ကြတယ်။အမေအယိုးပြာမျှောခဲ့တဲ့နေရာကိုမာယာနဲ့နှစ်ယောက်သွားပြီးအမေအတွက်ရည်စူးကပန်းတွေမျှောကြတယ်။အဖိုးရဲ့ပြာကိုလည်းဒီနေရာမှာပဲမျှောခဲ့တာပါ။ဒီနေရာဟာပစိဖိတ်ရဲ့တင်ကြိုင်ဆိုရင်လည်းမမှားပါဘူး။မြစ်တစ်ကူပြီးမိသားစုလိုက်ဝါရှင်တန်ကိုပြန်ခဲ့ကြပါတယ်။ကျန်းသစ္စာကျိတ်ဆိုပွဲမတိုင်ခင်တညမီရှဲကကျွန်တော်တို့တဲနေတဲ့ဟိုတယ်ရဲ့အခန်းထဲမှာစီနေတာအမတ်သစ်တွေကိုကြိုဆိုတဲ့ညစာစားပွဲသွားဖို့ပြင်ဆင်နေတော့ကျွန်တော်စီကိုစားအုပ်တိုက်ကဖုန်ဆက်လာပါတယ်။ညီလာခံမှာပြောခဲ့တဲ့စကားကကျွန်တော်စားအုပ်ဆောင်ရီတက်သွားစေခဲ့တယ်လို့ဆိုပါတယ်။စားအုပ်ရောင်းစရာမရှိတော့လို့နောက်တစ်ကြိမ်ထပ်ရိုက်မှာဖြစ်လို့ခုံယူပါကြောင်းနဲ့နောက်ထပ်ရေးမယ့်စာအုပ်အတွက်လည်းစည်ရန်ငွေပေးပါမယ်လို့လှမ်းပြောတာပါကျွန်တော်ကကျေးဇူးတင်ပါကြောင်းပြောပြီးဖုန်းချလိုက်တဲ့အချိန်မှာပဲမီရှဲကပွဲတက်ဝတ်စုံလှလှပပနဲ့ထွက်လာပါတယ်လှလိုက်တာမာမီလို့ဆာရှာကဆိုတော့မီရှဲကတပတ်လှည့်ပြပါတယ်โอเคသမီးတို့ကောင်းကောင်းနေခဲ့ကြနော်လို့ပြောကသမီးတို့ကိုနမ်းလိုက်ပါတယ်ကလေးတွေကြည့်ပေးဖို့ဒီညအတွက်လာကူပေးတဲ့မီရှဲအမေကိုနှုတ်ဆက်ကဓာတ်လီကားစီသို့ထွက်ခဲ့ကြပါတယ်။မီရှဲကခြေလန်းတွေရုတ်တရက်ရက်လိုက်ပါတယ်။တခုခုမိခဲ့လို့လား။ကျွန်တော်ကမိလိုက်ပါတယ်။သူကကျွန်တော်ကိုကြည့်လိုက်ပြီးခေါင်းခါတယ်။ကျမရှင်ကိုအံ့ဩလို့ပါ။အောင်မြင်တဲ့စီယုံရေးလုံနိုင်တယ်။စာအုပ်ကလည်းအောင်မြင်တယ်။ရှင်တက်လဲတက်နိုင်ပါပြီ။ကျွန်တော်ခေါင်းညှိလိုက်ပြီးသူ့နှစ်ဖူးကိုနမ်းလိုက်ပါတယ်။မော်ပဲစီတွေလေကွာအခန်းလေးရက်တစ်ပတ်လောက်ကုန်သွားတဲ့အထိကျွန်တော်လူတစ်ယောက်နဲ့မတွေ့ဖြစ်ခဲ့ဘူးသူကမိတ်ဆွေထောက်ခံသူအပေါင်းအသင်ဒါမှမဟုတ်ရင်ဒစိမ့်ပြင်းပြင်းလို့လည်းပြောလို့ရပါတယ်သူကကျွန်တော်ကိုရုံမြင်တန်ကြားမှာစတွေ့ဘူးအတန်ကြားဘူးပြီးကြတဲ့ကဒီလူသမရဖြစ်လိမ့်မယ်လို့သိနေခဲ့ကြပါတည်းသူတို့ကျွန်တော်ကိုဒီစကားပြောတဲ့အခါမှာတကယ်ကိုချစ်ခင်ယုံကြည်မှုအပြည့်ရှိသလိုနိုင်ငံရေးနဲ့ပတ်သက်လို့သူတို့ခံမနာမှန်ကြောင်းဂုဏ်ယူကြတဲ့သူတွေပါတခါတလေကြတော့လေသူတို့ကတရားစကားနဲ့ပြောတတ်ပါတယ်ဖျားသခင်ကခမားအတွက်နေရာစီစဉ်ထားပြီးသားပါတဲ့ကျွန်တော်ကပြုံးလိုက်ပြီးတကယ်လို့ဒီစကားကိုကျွန်တော်သမရရွေးကောက်ပွဲဝင်ဖို့စဉ်းစားနေစဉ်ကသာပြောပြီးခဲ့မယ်ဆိုရင်
ကိုကိုကိုတန်တရာရှိတာတွေဖြစ်ခဲ့မှာမဟုတ်ဘူးလို့ပြောပြခဲ့ပါတယ်။အမှန်ကတော့ကျွန်တော်ဟာရည်မှန်းချက်ပန်းတိုင်းဆိုတာကိုသိပြီးအယုံအကြည်မရှိတတ်ပါဘူး။ကျွန်တော်အမြင်မှာဒါဟာကြာဆုံးတော့မယ့်သူတွေအတွက်အားပေးတဲ့စကားသာဖြစ်တယ်လို့လည်းခံယူမိပါတယ်။ကျွန်တော်ကဖျားသခင်ကမင်းအတွက်နေရာဖန်တီးပြီးသားပါဆိုတဲ့စကားမျိုးတွေကိုလည်းမကြိုက်ပါဘူး။ကိုယ်တိုင်အလုပ်လုပ်ရပါမယ်။စူးစမ်းရပါမယ်။မစူးစမ်းဘဲနဲ့တော့ဖျားသခင်ဖန်တီးပေးထားတဲ့နေရာကိုအလိုလိုမရောက်နိုင်ပါဘူး။2006ခုနှစ်စာဥပောက်ရာသီကိုရောက်လာချိန်မှာတော့လာမယ့်ရွေးကောက်ပွဲမှာကျွန်တော်သမရနေရာအတွက်ဝင်ပြိုင်သင့်ပြီလို့စိတ်ကူးရလာပါတယ်။ဖြစ်နိုင်တာမဖြစ်နိုင်တာအသာထားကျွန်တော်ပြိုင်ကျင်ပါပြီ။နေ့စဉ်နဲ့အမျှကျွန်တော်စီးနေရုံမှာမီဒီယာတွေကတွေ့ဆုံခွင့်တွေတောင်းနေကြပါပြီ။စာတွေကလည်းတခြားစီးနေတာတွေထက်နှစ်ဆလောက်ပိုရောက်လာကြတယ်။ပြည်နယ်တွေမှာရှိနေကြတဲ့ပါတီတိုင်းကလည်းနိုဝင်ဘာမှာကျင်းပမယ်။ကြားဖြတ်ရွေးကောက်ပွဲမှာကျွန်တော်သဘောထားကိုသိကျင်နေကြပါတယ်။ကျွန်တော်အဖွဲ့တွေကတော့ဒီစကားတွေကိုညှင်းပယ်ပေးနေကြတယ်။တနည်းလဲမှာတော့ Pete Ross ကကျွန်တော်ရုံခန့်တဲရောက်လာပြီးသူ့နောက်ကျောကတကားကိုလည်းပိတ်လိုက်ပါတယ်။မီးစရာတစ်ခုရှိလို့ကျွန်တော်ကမဲဆန္ဒရှင်တယောက်ရေးသားထားတဲ့စာတစာကိုဖတ်နေရင်းကမော့ကြည့်လိုက်ပါတယ်။2008ခုနှစ်အတွက်စီမံကိန်းကပြောင်းသွားပြီလား။ဘာဖြစ်လို့လဲ။ဘာဖြစ်လို့ပြောင်းရမှာလဲ။ပီကပခုံးနှစ်ဖက်ကိုတွန့်လိုက်ပါတယ်။မူလအစီအစဉ်ကတော့မီးရောင်မင်းမင်းအောက်ကထွက်ပြီးပိုအသေးပဲရှိတဲ့အလုပ်တွေလုပ်ဖို့မဟုတ်လားဒါပေမဲ့ boss ကိုအားပေးနေကြတဲ့အခြေအနေတွေကပိုပြီးတော့တော့မြင့်တက်လာတာဆိုတော့တကယ်လို့ပိုမြင့်တဲ့နေရာကိုများမှန်းထားပြီဆိုရင်ကျွန်တော်ကဘာတွေဆက်လုပ်သင့်နေဆိုတော့လုပ်ငန်းစဉ်ရေးချင်တယ်အဲ့ဒါကိုလက်ခံမလားကျွန်တော်ကလထိုင်ကြောမီကိုအားရပါရမိလိုက်ပြီးမျက်နှာချက်ကိုမော်ကြည့်လိုက်မိတယ်သူမေးတဲ့မိကွန်းအတွက်အဖြေကကျွန်တော်မှရှိပြီးသားပါအထိပယ်တော့ရှိပါတယ်နောက်ဆုံးမှဖြေလိုက်ပါတယ်โอเคเนาะပီတာကတေချာအောင်မေးတယ်โอเคပါကျွန်တော်ခေါင်းငိမ်ဖြေချလိုက်ပြီးလုပ်စီရရှိတာဆက်လုပ်နေလိုက်ပါတယ်ကျွန်တော်ဝန်ထမ်းတချို့ကပီကိုမှတ်တမ်းစရာကြီးလို့တင်စားတတ်ကြပါတယ်သူ့လက်ထဲရောက်သွားရင်မှတ်တမ်းတွေကဖတ်ရှင်စရာကောင်းလာအောင်ဖြစ်သွားလို့ပါပဲသူရေးလာရင်မှတ်တမ်းတွေကပြည့်စုံသွားတဲ့အပြင်ဖက်ကျင်စပွဲလေးဖြစ်သွားပါတယ်။ရဲအနှဲငယ်အကြမှာတော့သူရေးထားတဲ့လမ်းပြမြေပေါ်အစ်စ်ကကျန်တဲ့လပိုင်းတွေမှာဘာလုပ်ကြရမယ်ဆိုတဲ့ညွှန်ကြားချက်တွေနဲ့ထွက်လာပါတယ်။သူရေးဆွဲထားချက်အရဆိုရင်ကျွန်တော်ကကြားဖြတ်ရွေးကောက်ပွဲဝင်မဲ့ဒီမိုကရက်တစ်အမတ်တွေအတွက်အထောက်အကူပြုနေအောင်ခရီးတွေထွက်ရပါအောင်မယ်။ပါတီရဲ့ဩစာတရားမှုရှိတဲ့ပုံကိုယ်တွေကိုတွေ့ရပါမယ်။အလှရှင်တွေနဲ့လည်းတွေ့ရပါမယ်။အောင်မြင်မှတ်သားလောက်တဲ့မင်းငုံတစ်ခုလေးပြင်ဆင်ရပါအောင်မယ်။လအနေငယ်လိုသေးတယ်ဆိုပေမဲ့သူ့အစီအစဉ်အတိုင်းကျွန်တော်ကြိုတင်ပြင်ဆင်ရပါတော့တယ်။မဲဆန္ဒရှင်အသစ်တွေရဲ့ရှေ့မှာချပြနိုင်စရာတွေပြင်ဆင်ရပါတယ်။လစ်လက်နေရအတွက်ကြားဖြတ်ရွေးကောက်ပွဲမှာဝင်ပြိုင်ကြမယ်။ဒီမိုကရက်တစ်အမတ်တွေအတွက်ကူညီရတဲ့သဘောပါပဲ။ကျွန်တော်မရောက်ဖူးသေးတဲ့အရက်ဒေသတွေကိုလည်းခီးထွက်ရပါတယ်။အနောက်ဗာဂျီးနီးယားမှာเจฟเฟอร์สันเจสันเตคินเนี่ยญาสาซาบวยกานี่นีบราสกากามอริสันอัสสันเตคินเนี่ยญาสาซาบวยอธิบาเปอาลองจีเนตติอธิฮ้อပြောနိုင်ခဲ့ပါတယ်နေရာတိုင်းမှာတယောက်ယောက်ကတမနာရွေးကောက်ပွဲဝင်ဖို့စိတ်ကူးရှိပါသလားလို့မေးလာရင်ကျွန်တော်ကလောလောဆယ်မှာတော့ကျွန်တော်ကဘန်နက်စင်ကိုစီးနေမှာလိုအပ်နေတဲ့အတွက်သူ့ကိစ္စကိုပဲအာရုံစိုက်ထားပါတယ်လို့သာဖြေခဲ့ပါတယ်ကျွန်တော်သူတို့ကိုအယူလုံနေတာလားကိုကိုကိုရောအယူလုံနေတာလားအဲ့ဒါပြောဖို့တော်တော်ခက်ပါတယ်တကယ်တော့တနိုင်ငံလုံးကိုလှည့်ပြီးကြားဖြတ်ရွေးကောက်ပွဲမှာဒီမိုကရက်တစ်တွေအနိုင်ရအောင်မဲဆွယ်ပေးနေတာပါလို့ပြောနေပေမဲ့ကိုယ့်ဘက်မှာလူဘလောက်ရှိနိုင်မလဲလို့အားဆန်းနေတာလည်းဖြစ်ပါတယ်သမရရွေးကောက်ပွဲဝင်ခြင်းစိတ်ကျွန်တော်မှာအပြည့်ရှိနေပြီမို့အားဆန်းကြည့်နေခြင်းဆိုရင်လည်းမမှားပါဘူးမဲဆန္ဒရှင်တွေအပြည့်အဝရဖို့ဆိုတာပြည်နယ်90စလုံးကိုစီယုံရေးစီရမှာဆိုတော့ငွေအင်အားလေးလိုပါတယ်။ကျွန်တော်မှာဒီမိုကရက်တစ်အမတ်တွေကတော့တော်တော်အားကောင်းပါတယ်။ဂျိုးဘိုက်တင်ခရစ်စ်တော့
even ပေးနဲ့ဖြစ်နိုင်မယ်ဆိုရင် Hillary Clinton ကလည်းကူညီပေးလိမ့်မယ်လို့ထင်ပါတယ်။တချို့ပုဂ္ဂိုလ်တွေကလည်းပြိုင်ခဲ့ပြီးကြပါပြီ။အားလုံးကနှစ်ပေါင်းများစွာကြိုတင်ပြင်ဆင်နေကြတဲ့သူတွေကြီးပါပဲ။သူတို့အတီးတီးရဲ့နောက်မှာလည်းဝန်ထမ်းတွေရှိကြတယ်။ငွေကြေးထောက်ပံ့ပေးမယ့်သူတွေရှိကြတာကြီးပါပဲ။ကျွန်တော်နဲ့မတူကြတဲ့အချက်တွေကတော့သူတို့ကဥပဒေပြုစုရေးနဲ့ပတ်သက်ပြီးကျွမ်းကျင်မှုမရှိကြခြင်းသာဖြစ်ပါတယ်။သူတို့အားလုံးကကျွန်တော်နဲ့ဆက်ဆံရေးပြည်လဲကြပါတယ်။ကိစ္စတိုင်းနဲ့ပတ်သက်ပြီးကျွန်တော်တင်ပြချက်တွေကိုလည်းလက်ခံကြတာကြီးပါပဲ။သူတို့လည်းမဲဆွယ်စီယုံရေးထွက်ကြတဲ့အပြင်အိမ်ဖြူတော်ကိုမှန်းချမှာပါပဲ။တခုပဲလိုတော့တာကကျွန်တော်အနေနဲ့သူတို့ထပ်ပို့ပြီးမဲဆန္ဒရှင်တွေကိုဆွဲဆောင်နိုင်ရမယ်ပေါ့။တကယ်လို့ကျွန်တော်ကသူတို့ထက်မဲဆန္ဒရှင်တွေကိုရင်ခုန်အောင်ပို့လုပ်နိုင်မယ်ဆိုရင်ကျွန်တော်ကတခြားပါတီတွေပါသဘောချလာပြီးညွန်ပေါင်းအစိုးရတရက်ထူထောင်နိုင်အောင်လုပ်နိုင်မယ်ဆိုရင်ကျွန်တော်ဘက်ကိုမဲပို့ရောက်လာနိုင်ပါတယ်။ပြီးတော့ကျွန်တော်ကိုကျွန်တော်နားလည်ထားတာတခုကကျွန်တော်မှာညှို့ယူနိုင်တဲ့စွမ်းအားရှိတယ်ဆိုတဲ့အချက်ပါပဲ။မီဒီယာတွေနဲ့ရင်းနှီးတဲ့အတွက်စာနယ်ဇင်းတွေမှာကျွန်တော်သတင်းတွေကပို့ပြီးပါလာနိုင်ပါတယ်။ဒါပေမဲ့စောသေးတယ်ခဏစအောင်လို့ကုကုကိုတတိပေးထားရပါတယ်။ဆောင်းရသည်ရဲ့တနေသောညနေခင်းမှာဟာရီရစ်ကကျွန်တော်ကိုသူ့ရုံးခဏဝင်လာခဲ့ဖို့အကြောင်းကြားပါတယ်။ကြောက်သားလီကတစ်တွေခင်ထားတဲ့စီးနေအဆအအုပ်ရဲ့ဒုတိယဓာတ်ကိုကျွန်တော်တက်သွားပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာကကွယ်လွန်ခဲ့ကြသူတွေရဲ့ပကြီးကားတွေကကျွန်တော်ခြေလမ်းတိုင်းကိုမပြုံးမရည်နဲ့ငုံကြည့်နေကြပါတယ်။ဟယ်ရီကကျွန်တော်ကိုအခန်းမနေရာမှာစောင့်ကြိုနှုတ်ဆက်ပြီးတော့သူ့ရုံးခန်းရှိရာကိုခေါ်သွားပါတယ်။မျက်နှာကျက်တော်တော်မြင့်ပြီးရုံးအသုံးအဆောင်ပစ္စည်းတွေကတော့တခြားစီနေတာများလိုပါပဲ။သို့တော့တခြားစီနေတာများရဲ့အခန်းနဲ့မတူတာကတော့နာမည်ကြီးပုဂ္ဂိုလ်များနဲ့လက်ဆွဲနှုတ်ဆက်နေတဲ့ထပ်ပုံတွေစပွဲပေါ်မှာတင်ထားတာမရှိပါဘူး။လူတူရှင်းမဲ့ပြောတော့မယ်။ဟယ်ရီကစကားစပါတယ်။ကျွန်တော်တို့အထဲမှာသမရရွေးကောက်ပွဲဝင်ကြဖို့စိတ်ကူးနေတဲ့သူတွေတော်တော်များပါတယ်။ခမားကတော့မဝင်ဘူးလို့ပြောထားတာလေကျွန်တော်သိပါတယ်။ပြီးတော့သိကြတာတခုကတခြားသူတွေကခမားအနေနဲ့အတွေ့အကြုံနှူသေးတယ်လို့ပြောကြလိမ့်မယ်။ဒါပေမဲ့ကျွန်တော်တခုပြောမယ်။စီးနှိတ်မှာ10နှစ်အတွေ့အကြုံရှိလဲသမရဖြစ်မလာဘူး။ကျွန်တော်ကတော့သူတို့ကိုစီးရင်နဲ့ကိုမထည့်တာပါ။သူတို့ကလူကောင်းတွေဖြစ်တာတော့မှန်ပါတယ်ဗရက်။ဒါကြောင့်လေဒီစကားကိုလူကြားတဲ့မပြောချင်လို့ခေါ်လိုက်တာပါနေပါအောင်ဟယ်ရီကျွန်တော်ကခမားသိတဲ့အတိုင်းဒါပေမဲ့ဟယ်ရီကကျွန်တော်စကားကိုဖြတ်လိုက်ပါတယ်ခမားစဉ်းစားတဲ့လို့ကျွန်တော်ထင်တယ်ဗရက်ခမားမလုပ်ချင်ဘူးလို့ပြောခဲ့တာကိုလည်းကျွန်တော်သိပါတယ်တခြားသူတွေကခမားမှာအတွေ့အကြုံနည်းသေးတယ်လို့ပြောမှကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်တခုပြောပြမယ်စီးနေမှာ10နှစ်အတွေ့အကြုံရှိပြီးမှသမရဖြစ်လာလို့လေသမရကောင်းတရားမဖြစ်နိုင်ပါဘူးခမားကလူတွေကိုစိတ်ပါလာအောင်ဆွဲဆောင်နိုင်တဲ့အရေးအချင်းရှိတယ်အထူးသဖြင့်လူငယ်တွေလူနည်းစုတွေပြောရမယ်ဆိုရင်လူလက်တန်းစားလူဖြူတွေတောင်ပါပါတယ်အဲ့ဒါခမားရဲ့ထူးခြားချက်ပဲခက်ခဲတာတော့ခက်ခဲလိမ့်မယ်ဒါပေမဲ့ခမားနိုင်မှာပါရှုမကလည်းကျွန်တော်တွေးတယ်လို့ပဲတွေးပါတယ်သူကမတ်တက်ရက်လိုက်ပြီးတကားဝါကိုရှောက်သွားပါတယ်။အစီအဝေးပြီးပြီပေါ့။အဲ့ဒါပါပဲ။ဒီတော့တိတိကျကျစဉ်းစားစီခြင်း ਨੇ ။ Okay ။ကျွန်တော်သူ့အခန်းကပြန်လာချိန်မှာတော့အံ့ဩနေမိတယ်။ဟယ်ရီနဲ့ကျွန်တော်ဆက်ဆံရေးကကောင်းပါတယ်။နိုင်ငံရေးသမားတွေထဲမှာလက်တွေ့အကြဆုံးလှုပ်တဲ့သူလို့လည်းသတ်မှတ်ထားပါတယ်။လီကတစ်တွေကိုနင်းပြီးဆင်းလာတဲ့အခိုင်မှာသူပြောတာနဲ့ပတ်သက်လို့တခြားအတိတ်ပဲတက်ရောက်နိုင်တာများရှိသလားလို့တွေးမိတယ်။ကျွန်တော်လိုအတွေ့အကြုံနှုတ်နယ်သေးတဲ့မထင်မရှားစိနေတာတရားကိုသူကဘာကြောင့်သမရရွေးကောက်ပွဲဝင်ပြိုင်စေခြင်းရတာလဲ။ဒါပေမဲ့နောက်ပိုင်း check shoe မှာဒီတာဗင်တို့နဲ့စကားပြောကြည့်တဲ့အခါမှာလေသူတို့ကအဲ့ဒီလိုပဲတိုက်တွန်းကြပြန်ပါတယ်။တိုင်းပြည်ကလူသစ်မူသစ်အတန်သစ်တောင်းတနေကြတယ်။ခုအခြေအနေကကျွန်တော်ဝင်ပြိုင်ဖို့အကောင်းဆုံးအခြေအနေပါ။ကျွန်တော်အဆက်အသွယ်တွေဖြစ်တဲ့လူငယ်တွေလူနည်းစုတွေစတာတွေကိုပေါင်းလိုက်ရင်တခြားဒီမိုကရက်တစ်တွေထက်မဲအများကြီးရနိုင်ပါတယ်ဒီအကြောင်းတွေကိုကျွန်တော်ဝန်ထမ်းအကြီးအကဲ
အရင်နှီးဆုံးတငယ်ချင်းတွေကိုတော့မပြောပြပါဘူး။ဘာနဲ့တူတယ်လဲဆိုတော့မိုင်းတွေမြုပ်ထားတဲ့ကွင်းထဲမှာလမ်းရှောင်နေရသလိုပါပဲ။ခြေတလန်းလှန်ဖို့ဆိုတာကိုသတိကြီးစွာထားနေရပါတယ်။ကျွန်တော်ပိနဲ့ဆွေးနွေးကြည့်တဲ့အခါမှာတော့သူကဝင်ပြိုင်လို့ရလာမယ့်အကျိုးဆက်နည်းတူရှုံးသွားရင်ခံစားရမယ်ဆိုကြို့ကိုလည်းစဉ်းစားပြီးမှဆုံးဖြတ်ဖို့တိုက်တွန်းပါတယ်။ကျွန်တော်အမြင်ပြောရရင်တော့ကနေဒီနဲ့စကားပြောကြည့်တဲ့နယ်လို့ထင်တယ်။လို့သူကဆိုရယ်။ဝင်ပြိုင်မဲ့သူအားလုံးကိုသူသိတယ်။သူကိုယ်တိုင်လည်းပြိုင်ဘူးတာပဲ။သူနဲ့ပြောကြည့်ရင်တော့သုံးသက်ချက်နဲ့နဲ့ရလာနိုင်မယ်ထင်တယ်။နောက်ဆုံးသူ့အနေနဲ့ကတော့ဘသူ့ကိုထောက်ခံမယ်ဆိုတာလောက်တော့ပြောမှာပဲ။အမေရိကန်နိုင်ငံရေးလောကမှာအထင်ရှားဆုံးမျိုးဆက်ရဲ့အမွေဆက်ခံသူထက်ကနေဒီ။သူကဝါရှင်တန်မှာရှိနေတဲ့သက်ရှိထင်ရှားကဏ္ဍဝင်ပုဂ္ဂိုလ်ကြီးနှစ်ပေါင်း40ကျော်စီးနိတ်မှာနေရာရထားတဲ့သူဘယ်ကိစ္စပဲဖြစ်ဖြစ်သူ့ကိုဥထိတ်ထားဆောင်ရွက်ကြတယ်။အနေဆုံးလစားသတ်မှတ်တာလူအခွင့်အရေးကိစ္စကျန်းမာရေးစောင့်ရှောက်မှုကိစ္စစသဖြင့်အားလုံးမှာသူပါတယ်။ကိုလုံးကိုပေါကြည့်သလောက်ခေါင်းကလည်းကြီးပါတယ်။တကောင်းလုံးဖြူဖွေးနေပြီးသူဝင်သည်မအခန်းတွေမှာမလွတ်တန်းစကားပြောတတ်သူပါ။သူမတ်တက်ရက်လိုက်ပြီးဆိုရင်လေစီးနိတ်တစ်ခုလုံးသတိထားမိပါတယ်။မတက်ရက်ပြီးသူ့ကိုယ်အင်ကြီးအိတ်နှစ်ဖက်ထဲလက်နိုင်ပြီးမျက်မှန်ရှာတတ်ပါရဲ့ဘော့စတွန်ပြည်နယ်ဘွားထင်ရှားတဲ့ပုံကိုဖြစ်ပြီးမိန်ကွန်းပြောပြီးတိုင်းလဲ Thank you Madam President လို့ကျေးဇူးတင်စကားဆိုတတ်ပါရဲ့တခုခုညင်ရမယ်ဆိုရင်လဲမျက်နာနီးရဲလာပြီးအတန်ကိုမြင့်ပြီးပြောတတ်တဲ့ပုံကိုကြီးပါသူပြောချင်ရပြောညင်ချင်ရညင်ပြီးရင်တော့သူမဟုတ်တယ်လို့ညင်ချသွားတတ်ပြန်ပါရဲ့တခါတလေကြတော့လေစီးနှစ်အတွင်ကခုံတန်းတွေကြားလမ်းလျှောက်နေလိုက်တာစာသင်ခန်းထဲမှာဖေချောင်းသားចောင်းပြက်တယ်လို့လိုက်စင်နေတယ်လို့ပါပဲသူထိုင်ခြင်းနဲ့အပေါင်းအသင်းရှိတဲ့နေရာမှာဝင်ထိုင်လိုက်ရောဘေးကလူကိုသူပြောချင်တာရှိရင်ပခုံးဖက်ခြင်းဖက်လက်ဖြံကိုင်းခြင်းကိုင်းပြီးနားနာကက်ခါပြောတတ်တယ်ပြောပြီးရင်လေအော်ကြီးဟစ်ကျဲရီပြန်ပါလေရောဒီလိုလူမျိုးကိုကျွန်တော်အနာကက်အတွက်တိုင်မင်းရမတယ်လားသူလိုတဲ့သူဆိုရင်တော့လေတမျိုးဖြစ်ချင်းဖြစ်မှာပေါ့လေထက်ဒီရဲ့ရုံးခန်းကစီးနေအဆအအုပ်ရဲ့တတိယဓမ္မရှိပါတယ်သူရုံးခန်းကချမ်းသာကြွယ်ဝသူတယောက်ရဲ့ရုံးခန်းဖြစ်တယ်ဆိုတာသိသာလောက်အောင်ရှိပါတယ်အလှအပတွေစင်ရင်ထားသလိုသမိုင်းဆိုင်ရာအမတ်တရားပစ္စည်းတွေမိမချောလေးတွေရဲ့ပုံတူပကြီးကားတွေရွက်လီပုံစံငယ်ကလေးတွေအများကြီးပါပဲကျွန်တော်မျက်စီကိုဖန်ဆလိုက်တဲ့ပကြီးကားတစ်ချက်တွေ့ပါတယ်ပင်လေကန်းဆက်ရဲ့ခေါင်းဖြူဖြူဖွေးဖွေးလှိုင်းလုံးတွေကြားကပေါ်နေတဲ့မဲနဲ့တောက်ပြောင်နေတဲ့ကြောက်တုံးတုံးပကြီးကားပါဒီပကြီးကားကိုရဖို့အချိန်တော်တော်ပေးလိုက်ရတယ်သုံးလီကောက်လောက်ကိုသွားရတယ်လို့ထက်ဒီကကျွန်တော်အနာလာရဲ့ရင်ပြောပါတယ်အချိန်ပေးရချိုးနဲ့ပါတယ်ကျွန်တော်ကမှတ်ချက်ချလိုက်ပါတယ်ကျွန်တော်တို့နေရာသူ့ရုံးအတွင်ခန်းထဲကတီးတန့်ဧကန်မှာထိုင်လိုက်ကြပါတယ်သူကပဲစကားစာပြီးပုံပြင်တွေပြောပြပါတော့တယ်ရွက်လွှင့်တဲ့အကြောင်းသူ့သားသမီးတွေအကြောင်းစီးနေမှာသူရှင်ပြိုင်တိုက်ခိုက်ခဲ့ရတဲ့အမျိုးမျိုးအဖုံဖုံသောတိုက်ပွဲတွေအကြောင်းနိုင်ငံရေးဇက်လန်းတွေကြီးစရာဇက်လန်းတွေစုံလို့ပါပဲတခါတလေလက်ရှိအကြောင်းအရာပြောနေရင်းကနေသူ့အကြောင်းပြန်ရောက်ချင်းရောက်သွားတာပါစကားတွေဝိလေကြောင့်ပဲဖြစ်နေတာနဲ့ပဲကျွန်တော်လာရတဲ့အကြောင်းရင်းကိုမပြောရသေးပါဘူးဒီတော့နောက်ဆုံးတော့ကျွန်တော်ကိစ္စကိုသူကပဲစကားဆလာပါတယ်။မင်းသမရရွေးကောက်ပွဲဝင်မယ်လို့ပြောနေကြတဲ့တွေကိုကြားတယ်။ကျွန်တော်ကမိတ်ဆွေတွေကတိုက်တွန်းနေကြတာဖြစ်တဲ့အကြောင်းအဲ့ဒီအတွက်လာရောက်တိုင်းမင်းသားဖြစ်တဲ့အကြောင်းပြောပြရပါတယ်။အေးဟုတ်ပါတယ်။စီနေတာတရားလောက်ကကိုကိုကိုမှန်ထဲမှာပြန်ကြည့်။သမရဘုံတွေ့ပါမလား။ထဲဒီကသူ့စကားသူသဘောကျဟန်နဲ့လက်ဖြစ်တီးလိုက်တယ်။သူတို့ကိုသူတို့မေးကြည့်ကြတယ်။ငါမှလိုအပ်တဲ့အရေးအချင်းရှိရဲ့လားလို့ဂျက်ဘော်ဘီနဲ့ကိုကိုကြည့်။ကြံစီတိုင်းလဲဖြစ်မလာပါဘူးကွာ။ဖြစ်ချင်ရင်လဲသူ့ဘာသာသူဖြစ်သွားတာပါပဲ။ကိုပြောချင်တာကသူ့စကားတဝက်တပြက်နဲ့ရက်သွားပါတယ်။သူ့အတွေ့ထဲမှာသူမျောသွားပုံပါပဲ။သူ့ကိုကြည့်ပြီးကျွန်တော်တွေးမိတာကသူ့ဘဝကိုသူဘလို့သဘောထားနေတယ်လေဆိုတာပါပဲ။သူ့အကူနှစ်ယောက်ကသူတို့အိမ်မက်တွေအတွက်ဘလောက်စူးစမ်းခဲ့ကြသလဲရုတ်တရက်သူ့တတိပြန်ဝင်လာတယ်သူ့အပြာနဲ့မိခိုးရောင်တန်းနေတဲ့မျက်လုံးအစုံနဲ့ကျွန်တော်ကိုကြည့်နေပါတယ်
ပြောဖို့ရာကတော့စောလွန်သေးတယ်ဗရက်မိတ်ဆွေတွေလည်းအများကြီးရှိကြတာပဲပါဝါရလာဖို့အခွင့်အလမ်းဆိုတာရှားပါတယ်ဒီလိုအချိန်မျိုးကလည်းရှားပါအချိန်ပဲခုချိန်မှာတော့မင်းကမင်းကိုမင်းအစင်သင့်မဖြစ်သေးပါဘူးလို့ထင်နေအောင်ပါပဲအချိန်ကစကားပြောလာပါလိမ့်မယ်ဒါပေမဲ့မင်းကအချိန်ကိုရွေးရမှာမဟုတ်ဘူးအချိန်ကမင်းကိုရွေးလာပါလိမ့်မယ်အချိန်ကကိုကိုရွေးချယ်လိုက်တဲ့အခါမှာမင်းကသူ့ကိုအမိအယာဆုပ်ကိုင်းလိုက်ရမယ်အရေးကြီးတာကတော့အဲ့ဒါပဲ